ဒီဂျိုပေါ်မှာတော့ရေကစိန်ထက်တောင်ဖိုးတန်ပါတယ်တစ်ခွက်ကိုဒေါ်လာတန်းချီတန်တဲ့ကိုလာအေးလေးဝယ်တောက်နိုင်မှုဆိုရင်ဒီဂျိုပေါ်ကလူချမ်းသာတွေထဲဟာအချမ်းသာဆုံးဖြစ်ဖို့လိုပါတယ်ဒီမှန်လောင်အိမ်ထဲကလူတွေကတော့ရေကိုခိုးဖို့ကြိုးစားခဲ့တဲ့လူတွေဖြစ်ပြီးတော့သူတို့ကိုအပြစ်ပေးတဲ့အနေနဲ့နေပူပြင်းကြီးထဲမှာသူတို့ခန္ဓာကိုယ်ကအဆိုးဓာတ်တွေခန်းချောက်သွားတဲ့အထိလှောင်ပိတ်ထားတာကိုခံကြရပါတယ်ဒါမဲ့သပင်ဖြူနဲ့ထုံလို့ခေါ်တဲ့ဒီလူကတော့ဒီပတ်ဝန်းကျင်မှာအေးစစ်စစ်ရှိနေပုံပါပဲသူကတော့တောက်ခတ်ထားတဲ့တစ်တာတွေကနေစတော်ဘယ်ရီသီးတွေကိုဖွင့်လိုက်ပြီးအမှဲဆုံးဆိုတဲ့တလုံးကိုသူ့ပါဇက်ထဲထည့်လိုက်ပါတယ်ပျက်စီးယိုယွင်းနေတဲ့ကဘာကြီးရဲ့နေဝင်ချိန်ကိုထိုင်ကြည့်ရင်စတော်ဘယ်ရီသီးရဲ့အရေးရွှမ်းပြီးချိုမြတဲ့အရာသာကိုခံစားနေတာပါတကယ်တော့သူစားနေတဲ့စတော်ဘယ်ရီသီးတစ်တာလေးတစ်လုံးဟာကဘာပေါ်ကအတိုးတက်ဆုံးမြို့တစ်မြို့မှာရှိတဲ့ဇိမ်ခံအိမ်ကြီးတစ်လုံးပိုးထက်တောင်ဈေးကြီးပါသေးတယ်ဒီဂျိုမှာတော့ရေကရှားပါပြီးတန်ဖိုးရှိတာကြောင့်ကဘာကြီးဟာအပျက်စီးတွေဖြစ်ကိုရောက်ရှိသွားတာကြာပါပြီအခုလိုကပ်ဘေးဆိုးဆိုင်နေတဲ့ကဘာကြီးမှာတရိတ်ဆန်တွေရောလူသားတွေရောဟာရေလေးတစ်စက်အတွက်အသက်သေးတဲ့အထိတိုက်ခိုက်ကြရပါတယ်မှန်လှောင်အိမ်ထဲမှာပိတ်လှောင်တာခံထားရတဲ့ရေတခိုးတွေဟာသူတို့မျက်လုံးတွေထဲမှာမျောလေးချက်ကုံဆုံးနေပြီးသေမဲ့အချိန်ကိုထိုင်ဆောင်နေကြရတာဖြစ်ပါတယ်ဒါပေမဲ့ခေါင်းဖြူတွန်အတွက်ကတော့ဇိမ်ခံပစ္စည်းတွေအားလုံးဟာတာမန်လိုပါပဲဒီလူကအန်ရည်များတဲ့မှောင်ခိုဈေးတစ်ခုတည်းကိုအကြောက်လက်မရှိတဲ့တဲ့ကြီးဝင်သွားပါတယ်ဈေးထဲမှာတော့မှောင်ရိပ်တွေကနေသူ့ကိုကြည့်နေတဲ့မျက်လုံးတွေရှိနေပါတယ်သူကမှောင်ခိုဈေးတွေကနာမည်ကြီးအယောင်းဝယ်သမားတယောက်စီကနေပစ္စည်းသွားဝယ်တာပါဒီမှောင်ခိုဈေးတဲ့စီမှာဘာပဲလို့ရနိုင်ပြီးကို့မှာတန်ကြီးကိုပေးနိုင်တဲ့ပတ်စံရှိဖို့ပဲလိုပါတယ်သူကတော့ကဘာမြေရလာတဲ့ဇိမ်ခံပစ္စည်းတစ်ခုကိုဝယ်ပြီးဈေးတွေကနေပြန်ထွက်သွားပါတယ်စကြဝဠာတွေကကဘာတိုင်းမှာဒီလူကအရန်ချမ်းသာတဲ့အပြင်သူ့ရဲ့ identity အမှန်ကိုလည်းဘယ်သူမှအတိအကျမသိပါဘူးသူရေတန်ပေါင်း2000လောက်နဲ့ဝရမ်းထုတ်ထားတာခံရပြီးတော့သူဟာအလိုရှိဆုံးရာဇဝတ်သားဖြစ်ပါတယ်သူကဈေးကြီးတဲ့ဘားတစ်ခုမှထိုင်ရင်ကိုလာမှားတောက်နေပြီးတော့အရသာရှိတဲ့အေးကိုဇိမ်ခံတောက်နေရင်းနဲ့သူ့ကိုလှမ်းကြည့်နေတဲ့လူတချို့ကိုသတိထားမိသွားပါတယ်ဒီလိုနဲ့သူ့ရှေ့ကိုစောင့်ကြည့်နေတဲ့လူ3ယောက်ရောက်လာပြီးရန်စားပါတယ်ဒီလူတွေက Iron Triangle လို့ခေါ်တဲ့ Bounty Hunter တွေဖြစ်ပြီးတော့သူတို့ရောက်လာပြီဆိုရင်ပြဿနာတစ်ခုတော့အမြဲဖြစ်တာပါပဲဘာထဲမှာအချင်းချင်းတိုက်ခိုက်ကြရင်းနဲ့ခေါင်းဖြူတွန်ဟာသူ့လက်တစ်ဖက်ကိုဆုံးရှုံးလိုက်ရပါတယ်တွန်ကသူ့ကိုသူသေတော့မယ်လို့ထင်နေချိန် Bounty Hunter တွေကတယောက်ကသူ့ကိုပြစ်တက်ဖို့ကြီးဖြစ်နေတော့မှပဲနောက်ကနေဓာတ်နဲ့ထိုးတာခံလိုက်ရပါတယ်